တစ်ခုချင်းစီတိုင်းကိုအမတန်မှစိတ်ဝင်စားပြီးတော့မှချစ်တော်သူဖြစ်တယ်။တင်းတစုံတစ်ယောက်ကိုတင်းမှချစ်တဲ့သူတစုံတစ်ယောက်ရှိတယ်ထားခင်ဗျာ။အဲ့ဒီတစုံတစ်ယောက်ကိုတင်းတကယ်ချစ်သွားပြီဆိုရင်သူ့ရဲ့လောက်ရဲ့တိုင်းကတင်းရဲ့ခံစားချက်ကိုထိလားမထိဘူးလား။တင်းဆရာမဆိုရင်ဆရာရဲ့မိန်းမဆရာကိုအမျိုးသမီးရေတခွက်လာပေးတယ်ဆိုရင်ထဲမှာသူများလာပေးတာထပ်ပို့ပြီးတော့ဘယ်လိုပြောမလဲခန်းစားချက်ရှိတယ်သူများကဒီမှာရှိတဲ့လူတယောက်ယောက်ကဟိုဆီယာရုံနဲ့ပြောတယ်ဆိုရယ်တခါတည်းဆီယာရုံနဲ့ပဲဥပမာဆက်ပေးမယ်နော်ဒီမှာရှိတဲ့တစုံတယောက်ကဆီယာတော်မော်ထင်မြင့်ကိုစကားမပြောဘူး၄ရက်လုံးတင်တန်းအဆအဆုံး၄ရက်လုံးစကားမပြောဘူးဆီယာမော်ထင်မြင့်မှာခန်းစားချက်ရှိမယ်ထင်လားမရှိဘူးဒါပေမဲ့ဆရာရဲ့အမျိုးသမီးကဆရာကိုအဲ့ဒီ၄ရက်လုံးစကားမပြောဆိုရင်ဆရာဘယ်လိုခံစားရမလဲခံစားချက်ရှိတယ်ဘာကြောင့်လဲတင့်တစုံတစ်ယောက်ကိုတကယ်ချစ်သွားပြီဆိုရင်သူ့ရဲ့လှုပ်ဆောင်ချက်ပြုမှုချက်ပြောဆိုချက်အားလုံးကိုသင်ကတကယ်စောင့်ကြည့်ပြီးတော့အဲ့ဒီလှုပ်ဆောင်ချက်ပြုမှုချင်းပြောဆိုချင်းအားလုံးကသင်ရဲ့ခံစားချက်ကိုလာပြီးတော့ထိတယ်ဒါကြောင့်တန်ရှင်သောဝိညာဉ်တော်ကဧပဩဝါဒစာအခန်းကြီး3အငယ်37မှာပြောလဲဆိုတော့ယွင်းနှုတ်ချင်းနေရတံတစိခတ်တော်မူသောဘုရားတခင်တရှင်သောဝိညာဉ်တော်ကိုစိတ်မနာစေချာနဲ့ဘာလို့စိတ်မနာစေချာနဲ့လို့ပြောတဲ့အခါမှာသူကကျွန်တော်တို့ကိုအင်မတန်မှ take care အယံချစ်ပြီးတော့မှအယံကယူဆိုင်တဲ့သူဖြစ်တဲ့အခါမှာညူတော့စကားတစ်ခုကိုမြတ်တင်းတို့နှုတ်ဖျားကမထွက်စင်နဲ့ကြားနာရောက်တော့သူတိဆောက်เสียအဖို့ကောင်းသောစကားကိုသာသုံးဆောင်ကြတော့တင်းပြောနှုတ်ကပြောတဲ့စကားကတော့မှဝိညာဉ်တော်ဖျားကခံစားချက်ရှိတယ်တရှင်တော်ဝိညာဉ်တော်ဆိုတာခံစားချက်ရှိတယ်သူဖြစ်တယ်လွယ်လွယ်လေးနဲ့သူ့ရဲ့ခံစားချက်ကိုထိခိုက်နိုင်တယ်ဘာကြောင့်လဲသူတင်းကိုအယံချစ်တော့ကြောင့်ဖြစ်တယ်ဝိညာဉ်တော်ကတင့်ကိုအယံကယူဆိုင်တဲ့သူဖြစ်တဲ့အခါမှာတင့်သူနဲ့စကားမပြောဘဲနဲ့ထားခဲ့တဲ့အချင်းတွေအလုံးကိုဝိညာဉ်တော်ဝန်းနေတယ်ဝိညာဉ်တော်မှာခံစားချက်ရှိတယ်တင့်ကဝိညာဉ်တော်ကိုဘယ်အချိန်မှရလဲယေရှုကိုမိမိအတ္တသခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံလိုက်တဲ့နေ့ကနေစပြီးတော့တန်ရှင်သောဝိညာဉ်တော်ဆယံကိုပေးတယ်လို့နှုတ်ကပတ်တော်မှာဖော်ပြထားတယ်။ယေရှုကိုယုံကြည်လိုက်တဲ့အချိန်တိုင်းစက္ကန့်ကနေစပြီးတော့တင့်အထက်မှာဝိညာဉ်တော်ချိန်ဝတ်ပြီးတော့တင့်ကိုငါအပိုင်ဆိုပြီးတော့ဘုရားကတစိခတ်လိုက်ပြီးပြီဖြစ်တယ်။ဒါကြောင့်သင်ပဲအချိန်နှိမရှိနေပါစေ။သင်ကယုံကြည်သူယေရှုကိုယုံတဲ့သူဖြစ်တဲ့ဆိုရင်သင်ထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်။သင်အချိန်တွေကအမျိုးမျိုးဖြစ်ချင်းဖြစ်မဲ့ကျွန်တော်မသိဘူး။ဒါပေမဲ့နှုတ်ကပတ်တော်ကပြောထားတာကျွန်တော်သိတယ်။သင်ကယုံကြည်သူမှန်တယ်ဆိုရင်သင်ထဲမှာတန်ရှင်သောဝိညာဉ်တော်ရှိတယ်။သင်ကတန်ရှင်သောဝိညာဉ်တော်ရဲ့ဖိတ်မှန်ဖြစ်တယ်။တဲ့အခြေအနေလည်းမဆိုင်ဘူးဝိညာဉ်တော်တင်တဲ့အတူရှိတာတဲ့အခြေအနေကောင်းလို့တင်တယ်ဝင်ပြီးတော့ဝိညာဉ်တော်ဝင်နေတာမဟုတ်ဘူးဝိညာဉ်တော်တင်တဲ့အတူရှိတာတင်ယေရှုခရစ်တော်ကိုယုံကြည်လက်ခံတော့ကြောင့်ဝိညာဉ်တော်ကတင်ကိုတစိုက်ခတ်တာဖြစ်တယ်အာမင်ဒါကြောင့်တင်ပဲအခြေအနေမှာရှိနေပါစေစိတ်တဲ့ကြားစရာမလိုဘူးတန်ရှင်တော်ဝိညာဉ်တော်တင်တဲ့အတူရှိတာဖြစ်တယ်အာမင်ဒါကြောင့်ကိုဘေးမှာရှိသူကိုပြောပါဝိညာဉ်တော်ဖျားတင်တဲ့အတူရှိတယ်နော်လို့ဟာလေလုယာကျွန်အချင်းနေပေါ်မှာကျွန်တော်တို့ဆုံးရှုံးမဲ့သူတွေမဟုတ်ဘူးဝိညာဉ်တော်ကအချင်းနိုင်တိုင်းမှာအတူရှိတယ်ဖျားဖြစ်တယ်โอเคကျွန်တော်ယေရှုပြည့်ပရိသတ်မိတွေနည်းနည်းတော့ပြန်ဖို့ပြပါတော့ကျွန်တော်နည်းနည်းတော့တော့မြင်ချင်တယ်အရင်တော့မမြင်ချင်အလကားစားတာတဲ့ယေရှုကိုယုံကြည်လက်ထက်လက်ခံလိုက်တဲ့အချင်းကစားပြီးတင်းထဲမှာမရှိသေးဘူးလဲ။အော်အယမ်းမြင်ချင်ပါတယ်ဆိုမှ Hello တင်းထဲမှာတန်ရှင်းသောဝိညာဉ်တော်ရှိသွားပြီဖြစ်တယ်။တနည်းအားဖြင့်
ဝိညာဉ်တော်အတူရှိခြင်းအပြင်သင်ကခတ်သိမ့်တော်အမှုကိုတတ်နိုင်တယ်။ဘာကြောင့်လဲ?တမန်တော်ဝိတုအခန်းကြီး၁အခန်းငယ်၈မှာဗာရေးထားလဲဆိုတော့တမန်တော်ဝိတုအခန်းကြီး၁အခန်းငယ်၈မှာဗာရေးထားလဲဆိုတော့ထို့သောမရှိတော့လဲသင်တို့ဘုရားတန်ရှင်သောဝိညာဉ်တော်ဆင်းသက်တော်ခါသင်တို့ဒီဘောက်ကိုခံရလဲခင်ဗျာ။တကောကိုခံရ၍ယေရုရှလင်မြို့မှာစသောယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတတ်သိဖြစ်ကြလက်တန်ဟုမိန်တော်မူ၏။ဝိညာဉ်တော်ကိုခံရပြီးတဲ့အချိန်တိုင်းစက္ကန့်ကနေကစပြီးတော့သင်ကပါရှိသွားပြီလေခမညာတကူရှိတော်သူဖြစ်သွားပြီသင်ကတာမန်ပုဂ္ဂိုလ်တာမန်လူမဟုတ်တော့ဘူးဝိညာဉ်တော်သင်ထဲမှာရှိတော်သူဖြစ်တော်ကြောင့်သင်ကတကူရှိတော်သူဖြစ်တယ်အချိန်နဲ့အလုံးကိုသင်ကနှုတ်ကနေအမိန်ပေးပြီးတော့ယေရှုခရစ်တော်နာမ၌ပြောင်းလဲနိုင်တဲ့သူဖြစ်တယ်ဘာကြောင့်လဲသင်ကတကူရှိတော်သူဖြစ်သွားပြီဖြစ်တယ်လို့နှုတ်ကပတ်တော်ကပြောထားတာဖြစ်တယ်။သင်္ကာတကူရှိတော်သူဖြစ်တယ်။နောက်ထပ်ပါဆက်ပြောလဲဆိုတော့နှုတ်ကပတ်တော်ထဲမှာသင်တို့ဒီတန်ရှင်းတော်မူသောဘုရားသခင်၏လက်မှာဗိတ်သိက်ယေရှုတော်ကိုခံရတော်သူဖြစ်တယ်။ကျွန်တော်ပြန်ကောက်နေတာဖြစ်တဲ့အတွက်ကျမ်းပိုက်တွေတော့မဖွင့်ပြတော့ဘူးเนาะ။တန်ရှင်းတော်မူသောဘုရား၏လက်မှာဗိတ်သိက်ယေရှုတော်ကိုခံရတော်သူဖြစ်တယ်။သင်္ကာယုံကြည်သူဖြစ်တယ်ဆိုရင်ဘဲအချင်းဒီမှာပဲတင်ရှိနေပါစေတင်ကဘိတ်သိရှိတော်သူဖြစ်တယ်။ဘာကြောင့်လဲတင်ထဲမှာရှိတဲ့ယေရှုကဘိတ်သိရှိတော်ကြောင့်တင်ကဘိတ်သိရှိတော်သူဖြစ်တယ်။ Hello စိတ်ချလာခင်ဗျာကိုကိုကိုဘိတ်သိရှိတော်သူဆိုတာစိတ်ချလာခင်ဗျာအဲ့ဒီဘိတ်သိကဘာကြောင့်ရတာလဲယေရှုကိုတင်ယုံကြည်လက်ခံတော်ကြောင့်ယေရှုအပြင်တင်ကဘိတ်သိရှိတော်သူဖြစ်သွားတာဖြစ်တယ်ကျွန်တော်အရင်တုန်းကအရန်ပဲတရားဟောရဖို့လမ်းမှာထွက်ပြီးဝင်ငှားရဖို့ဆိုကျွန်တော်အရန်ကိုမလုပ်ချင်ဘူး။ဘာကြောင့်လဲ?ငါဗိတ်သိမ့်မရသေးဘူး။ငါအခုမှစပြီးအမှုတော်ဆောင်နေလို့ဖြစ်တယ်။မထွက်ရဘူး။ဒါပေမဲ့တနေ့မှကျွန်တော်ကောင်းကောင်းသဘောပေါက်သွားတယ်။ဇေယျတယောက်ကဝင်ငှားတယ်။တင်းထဲမှာရှိတဲ့ယေရှုကဗိတ်သိမ့်ရှိတော်သူဖြစ်တော်ကြောင့်တင်းကလည်းဗိတ်သိမ့်ရှိတော်သူဖြစ်တယ်။အဲ့စကားကြားတဲ့ခါမှာကျွန်တော်လုံးဝပွင့်သွားတယ်။Wow nga tatat long nga asari shong kha da tatat long nga aji che baitai ya bu su taw mi myo link kha da ta ka ro baitai ga nga de ma shi pi da ko nga ma ti kha bu tin de ma shi pi da a ya ko tin ti bu im ta ma aji chi da phit de tin ga ta ka baitai shi to tu phit de chin naw pyo da mu no ka ba do a pyo de အဲ့ဒီဘိတ်သိရှိတော်သူဖြစ်တော်ကြောင့်အဲ့ဒီကျမ်းပတ်ကိုတော့ကျွန်တော်ပြန်ဖတ်ချင်တယ်ကျွန်တော်နောက်ဆုံးဖတ်သွားတဲ့ကျမ်းပတ်ဆရာမတွေ့လို့ဆရာမဦးနွမ်းထောက်သွားတဲ့ကျမ်းပတ်ကျွန်တော်တစ်ခါထပ်ဖတ်ချင်တယ်နာယာအခန်းကြီးစချောက်တယ်နော်ရာဇဝင်ချုပ်ပထမဆောင်ကန်ကြီးစချောက်အငယ်27ဒီတစ်ခါတော့တန်းနေတယ်ဟောပဲကျွန်တော်ဖတ်ပြမယ်နော်သူတို့ကိုညှင်းဆဲစေခြင်းကအဘယ်သူအားများအခွင့်ပေးတော်မူမူသူတို့အတွက်လည်းရှင်ဘုရင်တို့ကိုဆုံးမလျက်ငါထံ၌ဗိတ်သိက်ခံသောသူတို့ကိုမထိခိုက်နှင့်ငါပရောဖက်တို့ကိုအပြစ်မပြုနှင့်ဟုမိန့်တော်မူ၏ဒီမှာဒီကျမ်းပိုက်မှာဗာပြောထားလဲဆိုတော့ဗိတ်သိက်ခံရသောသူကိုဘုရားသခင်ကထိခွင်တော်မပေးထားဘူးလောကကြီးမှာစာတန်ကိုကြောက်တဲ့ယုံကြည်သူတွေအများကြီးရှိတယ်ကျွန်တော်တရားအပောင်ဝင်ဖြစ်ခဲ့တယ်။စာတန်လို့ပြောရင်စာတန်ဝင်တယ်လို့ပြောရင်တွားဆုမတောင်းပေးဘူး။ဘာကြောင့်လဲခုတ်ထဲဝင်လာမှကြောက်လို့။နားမလည်ခဲ့ဘူး။ဒါပင်မဲ့တဲ့နှုတ်ကပတ်တော်ကိုတီးပြီးဆိုရင်နှုတ်ကပတ်တော်ကဘာပြောလဲ။ဘိတ်သိရှိတော်သူကိုညင်းစေစိတ်ချင်းကအဘယ်သူအားမျှအခွင့်ပေးတော်မူမူ English ကျမ်းစာမှာကြည့်မယ်ဆိုရင်ညင်းစေစိတ်ချင်းကိုဘယ်လိုသုံးထားလဲဆိုတော့oppress လို့သုံးထားတာဖြစ်တယ် oppress ဆိုရတဲ့အတိတ်ကပါလဲဆိုတော့ဆာဒမနကက
用基督撇的卡嘛，用基督太过撒旦嘛，那个文要比罗，那样就罗没有。对，那龙大不灵嘛，撒旦个贪困龙王嘛是不？他被卖喵喵说到用基督得到喵喵个撒旦嘛那个把路他嘞，把路领伢他嘞说 ，oppress 人在嘞，阿喵喵到洗脑钱，阿喵喵到 addiction、depression、anxieties， 第六阿亚瑞那撒旦嘛那个把路他嘞说。နှုတ်ကပတ်တော်မတိသေးသောယုံကြည်သူကို oppress လုပ်ထားတယ်။ဒါပေမဲ့ဒီကျမ်းစာကပါပြောလဲဆိုတော့ညှင်းဆဲစီချင်းကအဘဲသူအားများအခွင့်ပေးတော်မူမူတင်ကဘိတ်သိရှိတော်သူဖြစ်တဲ့အခါမှာသာရမဏကတင်ကို oppress လုပ်လို့မရတော့ဘူး။တင်ကို depression နဲ့မလိုလားအပ်တော် anxiety တဲ့တဲ့အတွေးခေါ်မှာလာပြီးတော့ချီနှောင်လို့မရတော့ဘူးအမလူလာအတ addiction နဲ့အမျိုးမျိုးသော addiction ရှိတယ် phone addiction ရှိတယ် drugs addiction ရှိတယ်ဒါပေမဲ့ဝိညာဉ်တော်ပိတ်သိရတော့သူကိုသာဓမဏကဘယ်လို addiction နဲ့မှဆွဲချလို့မရဘူးဘာကြောင့်လဲဖရာတခင်အခွင့်မပေးထားဘူးစက်တီအောင်ဒီနောက်မှာပဲငါထန်တဲ့ဘိတ်သိက်ခံတော်သူငါထန်တဲ့ဘိတ်သိက်ခံတော်သူကိုအဘယ်သူများမတိခိုင်းနဲ့တင့်ယုံကြည်သူဖြစ်သွားပြီဆိုရင်သာဓမဏတင့်ကိုလက်နဲ့များတော့ထိရတော့အခွင့်မရှိဘူးပြောပါကိုဗိနာမရှိတော့သာဓမဏတင့်ကိုလက်နဲ့များတော့ထိရတော့အခွင့်မရှိဘူးလားဟာလေလုယာတပီပြောပါတင်ကဘိတ်သိရှိတော်သူဖြစ်တယ်လို့တပီပြောပါတင်ကဝိညာဉ်တော်ကိုရတော်သူဖြစ်တယ်လို့ဟာလေလုယာဘုရားရှင်ကကျွန်တော်ကိုဒီလောကမှာဆိုးဆံမှုတကိုးနဲ့အသက်ရှင်မှုအခွင့်ထိုက်ပေးထားပြီးပြီဖြစ်တယ်ဟာလေလုယာအာမင်ဒါဆိုရင်ဒီကနေ့ကျွန်တော်ဝင်ရမယ့်အရာကိုတွေ့ရအောင်အဖတ်ဝရစာခန်းကြီး9အခန်းငယ်19ကိုကျွန်တော်တို့တို့နောက်ထပ်တစ်ကြိမ်ထပ်ပြီးဖတ်ရအောင်ဧဖက်အိုရစာအခန်းကြီး9အခန်းငယ်18 sorry လွန်ကျူးစီတက်သောစပြည့်ရည်နှင့်ရစ်မှုချင်းကိုရှောင်၍ဝိညာဉ်တော်နှင့်ပြည့်စုံလျက်ရှိကြလောယုံကြည်သူတဲမှာကျွန်တော်ဆောဆောပြောတာလည်းဘာသူရှိလဲခင်ဗျာတရှင်တော်ဝိညာဉ်တော်ရှိတယ်ဒါပေမဲ့ဒီချမ်းပိုက်ကဘာပြောလဲဆိုတော့ဝိညာဉ်တော် ਨੇ ပြည့်စုံလျက်ရှိကြလို့အင်္ဂလိပ်ကျမ်းစာမှာဘာရေးထားလဲဆိုတော့ be filled with the holy spirit ဝိညာဉ်တော်ရှိပြီမဟုတ်ဘူးလားဘာကြောင့်ဝိညာဉ်တော် ਨੇ ထပ်ပြီးဖြည့်ခိုင်းတာလဲမိကုံးကလာပြီယုံကြည်သူတဲမှာဝိညာဉ်တော်ကိန်းဝတ်တယ်တစေခတ်ထားပြီးပြီဒါဆိုရင်ဘာကြောင့်ဝိညာဉ်တော်နဲ့ထပ်ပြီးဖြည့်ခိုင်းလာလဲနီကိုအခန်းကြီး1ခန်းငယ်22ကိုကျွန်တော်ဆက်သွားရအောင်ကိုရင်တူအိုဝါရာစာဒုတိယဆောင်ခန်းကြီး1ခန်းငယ်22ကိုကျွန်တော်အတူတူဆက်ပြီးတော့ဖတ်ရအောင်သူဘုရားသခင်သည်ငါတို့ကိုတစိမ့်ခတ်၍ငါတို့စိတ်နှလုံးထဲ၌ဝိညာဉ်တော်တည်ဟုသောဆယံကိုတွင်ပေးတော်မူ၏။စောစောကတင်ယေရှုကိုယုံလိုက်လို့ရသွားတဲ့တစိမ့်ခတ်ခြင်းဝိညာဉ်တော်ကဘာတသက်ပဲလဲ။ဆယံတသက်ပဲရှိသေးတာဖြစ်တယ်။အတိတ်ပဲကပါလဲ There is more for you.ယေရှုကိုယုံကြည်သောကြောင့်တင့်ထဲမှာကိန်းဝတ်သောဝိညာဉ်တော်ကဘာတသက်ပဲရှိသေးလဲဆယံတသက်ပဲရှိသေးတယ်ဒါကြောင့်ဧဖက်အိုရစာအခန်းကြီး9အခန်းငယ်18ကိုပြန်သွားရအောင်လွန်ကျိုးစေတတ်သောစပြည့်ရည်ကိုကျင်ရှောင်၍ဝိညာဉ်တော်နှင့်ပြည့်စုံလျက်ရှိကြလောဒီကျမ်းပိုက်ကအဲ့ဒီအရာကိုပြောနေတာဖြစ်တယ်တင့်ကိုဆယံမှာပဲရက်စီချင်တာမဟုတ်ဘဲနဲ့ဆပ်
ပြီးတော့မှဝိညာဉ်တော်ရဲ့တွန်လောင်ခြင်းကိုခံယူဖို့ရန်ဒီနောက်ကပတ်တော်ကပြောနေတာဖြစ်တယ်ကျွန်တော်ဥပမာလေးတစ်ခုလုပ်ပြချင်တယ်ဥပမာလုပ်ချင်လို့တော့ကျွန်တော်အေးပါဝဲလာတယ်ကျွန်တော်ကျေးဇူးပြုရဲ့ယောက်ျားလေးအာ၃ယောက်လောက်လာပြလေးရမလား60ရဲ့ဆရာ10ရဲ့ကိုယ်တော်မြေဆရာပတ်တန်ရဲ့ကျေးဇူးပြုရဲ့ကျွန်တော်လာပြီကျွန်တော်မျက်စိထဲမှာလေရှင်းရှင်းလေးမြင်သွားစေချင်တော့ကြောင့်အာကျွန်တော်ဒီဥပမာလေးလုပ်ပြချင်တယ်အဲ့ခွဲလေးโอเคกูก็กูละจนญาတော့မဟုတ်ပါဘူးเนาะကျွန်တော်ဥပမာလေးတစ်ခုလောက်ပြချင်တယ်ဆရာဆရာဒီဘက်လာပြပါယေရှုပြည့်ဥပမာပေါ့เนาะ तू ကသာဓမဏဖြစ်တယ်တကယ်တော့မဟုတ်ဥပမာ तू ကသာဓမဏဖြစ်တယ်ဆရာတွန်လာပြပါ तू ကဘာလဲဆိုတော့တင့်ရဲ့ဝိညာဉ်ဖြစ်တယ်ဆရာပတ်တန်လာပြပါသူအတင်းရဲ့အတူအတာဖြစ်တယ်။လူမှာဝိညာဉ်ရှိတယ်၊ခန္ဓာရှိတော့ကြောင့်ဗာလဲရှိတယ်။အတူအတာရှိတယ်။တင်းရဲ့ဝိညာဉ်၊တင်းရဲ့အတူအတာ your spirit your flesh ဆရာ the devil okay ဆိုတော့ကျွန်တော်တို့အရောက်တိုင်းရဲ့အတ္တတာမှာယုံကြည်သူမဖြစ်ခင်ယေရှုကိုမယခင်တုန်းကသာဓမဏကလောကအရာတွေနဲ့ကျေးဇူးပြုဒီကိုကာကိုလာကိုဒီနှစ်ခွက်လုံးမှာကျေးဇူးပြုထည့်ပေးပါသာဓမဏကလောကအရာတွေအလုံးကိုယုံကြည်သူမဖြစ်သေးတဲ့လူတွေတကယ်ကိုထည့်တယ်ဝန်းနေချင်းပူပန်ချင်းအမျိုးမျိုးသောဆွဲခြင်းဆက်ဆက်ထည့်ပါရတယ်အမျိုးမျိုးသောနောက်ဆက်ချင်းပူပန်ချင်းသာဓမဏကထည့်တယ်ပြီးတော့မှယေရှုကိုမယသေးတဲ့သူတွေအလုံးပေါ်မှာသာဓမဏကအုပ်ဆိုးတယ်အခွင့်အာဏာရှိတယ်။ဒီနှစ်ယောက်လုံးကစာတန်ရဲ့အုပ်ဆိုးမှုအောင်မှာရှိတယ်။စာတန်မနက်ကသူ့ရဲ့အထက်ကိုလောကအရာတွေကြိုက်သလောက်သူထဲ့ချင်သလောက်ထဲ့လို့ရတယ်။ဘာကြောင့်လဲသူကယေရှုကိုလက်မခံသေးသောကြောင့်ဖြစ်တယ်။ဒါပေမဲ့ဒီထဲကတစ်ယောက်ကယေရှုကိုယုံကြည်လက်ခံလိုက်တယ်။ကျေးဇူးပြုတော်လိုက်ဆောင်းမယ်ဆောင်းမယ်ပြကောင်းတော်လိုက်ယေရှုကိုယုံကြည်လက်ခံလိုက်တဲ့ကုံနဲ့တည်တော်လိုက်ရတယ်မကုံလဲမကုံလားအဲ့တော့ယေစာနေမလားတော့တော့ဒီနှစ်ယောက်တည်းကတယောက်ကယေရှုကိုယုံကြည်လက်ခံလိုက်တဲ့အချိန်နာရီကနေစပြီးတော့ဖခင်သခင်ကသူကသူ့အသက်တာကလုံးဝ empty ဖြစ်သွားပြီယေရှုကိုလက်ခံလိုက်တဲ့အချိန်မှာမာနက်ကဒီတယောက်ပေါ်မှာတော့ control ရှိပေမဲ့ဒီတယောက်ကိုလုံးဝ control လုပ်လို့မရတော့ဘူးသူ့ထဲကိုတန်ရှင်းသောဝိညာဉ်တော်ကဘာဖြစ်လဲဆိုတော့ဆယံအပြည့်မဟုတ်ဝိညာဉ်တော်ဆယံနည်းနည်းလေးပဲတွေ့တယ်နော်အဲ့ဒီဝိညာဉ်တော်ဆယံကိုယုံကြည်သောယေရှုကိုစပြီးယုံကြည်လက်ခံတဲ့သူတိုင်းရဲ့ပုံစံကဒီတိုင်းဖြစ်တယ်သူထဲမှာတန်ရှင်သောဝိညာဉ်တော်ဆယံရှိသေးတယ်စာတန်ကတော့သူ့ကို control လုပ်လို့သူ့အထဲမှာနေရာယူလို့လုံးဝမရတော့ဘူးဒါပေမဲ့သူ့မှာရွေးချယ်မှုထပ်ပြီးရှိလာတယ်ကျေးဇူးပြုလာပြီပါတင့်ရဲ့ဝိညာဉ်သူ့ရဲ့ဝိညာဉ်သူ့ရဲ့အသွေးအသားသူကဘယ်အရာကိုဦးစားပေးမလဲသူ့ရဲ့ဝိညာဉ်ကိုဦးစားပေးပြီးတော့မှ
ဆက်ပြီးတော့မှ be filled with the holy spirit နေ့တိုင်း daily ဖခင်နဲ့အချိန်ယူခြင်းနဲ့ဖြစ်တယ်နေ့တိုင်းဖခင်နဲ့အချိန်ယူတယ်နေ့တိုင်းဖခင်နဲ့စကားပြောတယ်ဘာဖြစ်သွားလဲဆိုတော့အဖက်58မှာရေးထားသောဝိညာဉ်တော်နဲ့ပြည့်စုံသောအတ္တတအကိုသူကရွေးချယ်တဲ့အခါမှာသူ့ထဲမှာဘာဖြစ်သွားလဲဆယံတင်တာမကပဲနဲ့ဘာဖြစ်သွားလဲဝိညာဉ်တော်နဲ့ပြည့်စုံတယ်ဆိုတဲ့အတ္တတရောက်သွားတာဖြစ်တယ်ကျေးဇူးပြုတောက်လိုက်ပါအကုံမောနည်းနည်းဆယံချတာပဲအဲတောက်လိုက်ရတယ်နည်းနည်းလေးပဲထားခဲ့โอเคยาเวดาบิเมตูกาตูเยวิญญ์โกอูซามะเปเบเนตูเยอตวีตาโกอูซาเปปิรออัตัชิมะซอยินนี่ไดกันละบาโซเชียลมีเดียเนี่ยဖြစ်มั้ยจ๊ะซามะผัดบูโลกอะอย่าดิเดมาเปียวป้ามั้ยจ๊ะซามะผัดสุมะตองพยาเนี่ยสกามะเปียวကိုအတက်ရှင်ချင်တဲ့အတိုင်းရှင်မယ်ပြောချင်တဲ့စကားပြောမယ်သူယေရှုရလားမရလားခမညာသူထဲမှာဝိညာဉ်တော်ရှိလားမရှိလားခမညာဒီနေ့ရောက်ပါထူးလဲအပြင်ဘက်မှာကြည့်လိုက်ပါထူးလဲဘာမှမထူးဒါပေမဲ့ဒီတယောက်ကတော့ဘာမှမထူးတော်ညာလဲယေရှုကိုယုံတော်ကြောင့်သူကကယ်တင်ခြင်းရတယ်ဘာကြောင့်လဲကယ်တင်ခြင်းဆိုတာသူ့ရဲ့လုပ်ရဲ့ကြောင့်မဟုတ်ဘဲနဲ့သူ့ရဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်ဒါပေမဲ့သူ့ရဲ့အတ္တတာကိုကြည့်မယ်ဆိုရင်ဒီတယောက်မှလည်း depression ရှိတယ်သူ့မှလည်း depression ရှိနေတယ်ဘာကြောင့်လဲသူကသူ့ရဲ့ဝိညာဉ်ကိုဦးစားပေးပြီးတော့မှဝိညာဉ်တော်နဲ့ဆက်ပြီးမဖြစ်ပဲနဲ့လောကအရာနဲ့ပဲသူကဆက်ပြီးဖြစ်မယ်လို့ဆုံးဖြတ်ချက်ချတဲ့အခါမှာသာရမဏေကတော့သူ့ကိုအုပ်ဆိုးခွင့်မရှိတော့ညာလဲသူ့ရဲ့ရွေးချယ်မှုအပြင်သူ့လောကအရာတွေကိုရွေးချယ်ပြီးလောကအရာတွေပဲဖြစ်တဲ့အခါမှာသူ့ရဲ့အတွေးခေါ်အแทမှာလောကအရာတွေပဲရှိတော့မှဝမ်းမြောက်ခြင်းမရှိဘူးသူ့သက်တာထဲမှာသူ့အแทမှာငြိမ်သက်ခြင်းမရှိဘူးခရစ်ယာန်ပဲယုံကြည်သူပဲအแทမှာဘာမှဖျားသားပုံပေါက်မလာဘူးအမြဲတမ်းစိတ်ညစ်ခြင်းနေဝမ်းနည်းခြင်းနေစိုးရိမ်ခြင်းနေပြဿနာတစ်ခုရောက်လာပြီဆိုရင်လူကိုပဲအားကိုးခြင်းနဲ့အရာတွေသူ့အแทမှာဖျားနဲ့ပတ်သက်တာဘာတစ်ခုမှမဖြစ်ထားတော့ကြောင်းသူကလောကသားနဲ့ပါမမထူးဆိုတော့တွေ့ရတယ်။ဒါပေမဲ့ဆရာဘက်တန်တောက်လို့တော့ကောင်းမှာမဟုတ်ရင်းနဲ့ရောကျေးဇူးပြုတောက်ပေးပါ။အကုံတောက်လိုက်ဒီတခါ Coca-Cola ကုမ္ပဏီကကျွန်တော်ကြော်ညာခပေးတယ်။ဝိညာဉ်တော်ဆယံတင်တာမကပဲနဲ့နေ့တိုင်းသင်ကဝိညာဉ်တော်နဲ့မိသားရဖွဲ့မယ်။ဝိညာဉ်တော်နဲ့စကားပြောမယ်။ဝိညာဉ်တော်နဲ့တွာလာမယ်။ကျန်းစာဖတ်မယ်။ဖခင်နဲ့အချိန်ယူမယ်။အဲ့ဒီအခါမှာရေရတော့ကုံသွားပြီကျွန်တော်ဆက်ပြီးပြပါအောင်။နေ့တိုင်းသူ့ရဲ့ဇာတိပဂတိကိုနေရာမပေးဘဲနဲ့သူ့ရဲ့ဝိညာဉ်ကိုအခွင့်ပေးတဲ့အခါမှာအေဖာအိုရာစာအခန်းကြီး9အခန်းငယ်18ကျောင်းအတူတူဖတ်အောင်။စပီးပြန်ဖတ်အောင်လွန်ကျိုးစေတတ်သောဇပြည့်ရည်နှင့်ရေမူးချင်းကိုရှောင်၍ဝိညာဉ်တော်နှင့်ပြည့်စုံတဲ့ရှိချာတော်ဒီအတ္တကိုပြောရဖြစ်တယ်ဟာလေလုယာဒါဆိုရင်ဒီအတ္တကိုရောက်ဖို့ရန်အတွက်သင်ကဘာလုပ်ဖို့လို့လဲယေရှုကိုယုံတဲ့နေ့ကစပြီးသာဒမနကသင်ပေါ်မှာဘာတကူမှမရှိတော့ဘူးသာဒမနကလောကအရာတွေသူထဲ့ခြင်းတိုင်းလာပြီးတော့သင်ထဲမှာထဲ့လို့မရတော့ဘူးဒါပေမဲ့တင့်မှာရွေးချယ်မှုဆက်ပြီးပြုလို့ရတာဖြစ်တယ်မနှက်မိုးလင်းတာနဲ့တင်ကဒီတယောက်ဖြစ်တော့တင့်ရဲ့ဝိညာဉ်ကိုတင်ရွေးချယ်မလားဒီတယောက်ဖြစ်တော့တင့်ရဲ့အသွေးသားဇာတိပဂတိကိုတင်ရွေးချယ်မလားနေ့တိုင်းတင်ကဝိညာဉ်ဇာတိပဂတိကိုရွေးချယ်ပြီးဇာတိပဂတိအရာတွေပဲတင်ကဖြည့်ခွင့်ပေးမယ်ဆိုရင်တင့်ရဲ့အတ္တလောကသားနဲ့ဘာမှမထူးပဲအဲ့ဒီပြဿနာတွေထဲမှာပဲတင်ကတဝိုင်းဝိုင်းလည်နေတော့အတ္တဆက်ပြီးဖြစ်နေမှာဖြစ်တယ်ဒါကြောင့်ကလာတိခန်းကြီးနှစ်ခန်းငယ်20မှာပါရေးလေကျွန်တော်တစ်ချက်လောက်ကြည့်အောင်။ငါသည်ခရစ်တော်နှင့်အတူ
လဝါကတိုင်မှာအသေးခံပြီးတိုးတော်လဲအသက်ရှင်သေးဤထိုးတိုးဆိုတော်ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ဒီကျမ်းပိုက်ကဘာပြောလဲဆိုတော့ငါဆိုတော်တင့်ရဲ့အသွေးသားတင့်ရဲ့တက်မှတ်ခြင်းတဲ့ရလုံဆောင်ခြင်းနဲ့အားလုံးကိုခရစ်တော်နဲ့အတူလက်ဝါကတိုင်မှာအသိခံပြီးဒီ self တဲ့ရ self ကိုဖယားခင်က deny လောက်ခိုင်းတာဖြစ်တယ် crucify လုံးဝအသိတတ်ခိုင်းတာဖြစ်တယ်တဲ့အသွေးသားကိုပဲတင်နေတဲ့ focus လုပ်ပြီးဒီအသွေးသားကတဲ့ခန္ဓာကိုအုပ်ဆိုးနေသူရဲ့တဲ့အသက်တာကအစားကလိုပဲလောကသားနဲ့မထူချောင်းဒါပေမဲ့အဲ့ဒီ self ကိုခရစ်တော်နဲ့တူလက်ဝါကတိုင်မှာအသိခံပြီးတင်အသွေးသားကိုတင်လုံးဝတတ်လိုက်တဲ့အချိန်မှာ deny လုပ်တဲ့အချိန်မှာဒီဝိညာဉ်ကပဲတင်ကိုအမြဲတမ်းဦးဆောင်ပါတယ်တင်ရဲ့ဝိညာဉ်ကပဲအမြဲတမ်းမနမိုးလင်းတာနဲ့ကျန်းစာဖတ်ဖို့တင်ထဲမှာအတင်ဝိညာဉ်ကပဲတင်ကိုလုံဆောင်နေပြီဖြစ်တယ်ကျန်းစာမဖတ်ရရင်တင်မနေနိုင်တော့ဘူးဖယားနဲ့အချိန်မယူရရင်တင်မနေနိုင်တော့ဘူးအမြဲတမ်းဖယားရဲ့နှုတ်ကပတ်တော်နဲ့ဖြည့်မယ်ဖယားနဲ့ဝိညာဉ်တော်နဲ့ဖြည့်ပွင့်တင်ရဲ့ဝိညာဉ်ကတင်ကိုပြန်ပြီးဦးဆောင်သွားတဲ့ခါမှာတင်ရဲ့အတ္တက the fullness of the spirit ဝိညာဉ်တော်နဲ့ပြည့်တော်အတ္တဖြစ်လာတဲ့ဆိုတော့ကိုတွေ့တာဖြစ်တယ်ဒါကြောင့်တင်ပါကိုရွေးမလဲမနမိုးလင်းတာနဲ့တင်ရဲ့အသွေးသားကိုရွေးမလားတင်ရဲ့ခန္ဓာကိုရွေးမလားတဲ့အသွေးသားကိုတင်ရှင်ရောက်ကုတ်အော်ရဆိုကျေးဇူးပြုခဏလေးနေပြပါမယ်ကျွန်တော်ဥပမာပေးလို့ကောင်းတော့ဝင်ရှိတယ်ရှင်ရောက်ကုတ်အော်ရဆိုအခန်းကြီး၄အခန်းငယ်9ကိုကျွန်တော်အတူတူဆက်ပြီးကြည့်ရတယ်မှာပါရေးထားဆိုတော့မာနကိုစီးတားကြလို့တို့ပြုလင်သူတည်တင့်ထန်ကပြေးသွားလိမ့်မည်ယုံကြည်သူမှာစာတဲ့ယန်သူနှစ်ဦးရှိတယ်ယုံကြည်သူမှာယန်သူနှစ်ဦးရှိတယ်ပထမတယောက်ကစာတန်ဒုတိယတယောက်ကဘယ်သူလဲတင်ရတင်ကိုယ်တိုင်းပဲဖြစ်တယ်တင်ကိုယ်တိုင်းတည်ဟူသောတင်ရအသွေးသားတင်ရယန်သူဖြစ်တယ်အဲ့ဒီယန်သူကိုခရစ်တော်နဲ့အတူတင်လက်ဝါးကတိုင်ပေါ်မှာ deny yourself daily နေ့ရက်တိုင်းရိုက်တတ်ထားဖို့အမတမအရင်ရေးကြည့်တယ်။ငါအတိခရစ်တော်နဲ့သူလက်ဝါးကတိုင်ပေါ်မှာအသေးခံပြီဆိုတာတစ်ချိန်တစ်ခါပဲဖြစ်တော်ဖြစ်စင်မဟုတ်ပဲနဲ့နေ့ရက်တိုင်း daily ကိုပုံဆောင်တာဖြစ်တယ်။မိုးလင်းတာနဲ့သင်ကငါအတိခရစ်တော်နဲ့သူလက်ဝါးကတိုင်ပေါ်မှာအသေးခံပြီ။တစ်ချိန်မဟုတ်ဘူး၊နှစ်ချိန်မဟုတ်ဘူး။အမြဲတမ်းအစင်မပြတ်အသေးတက်ခြင်းကထားတော်သူငယ်ကဲ့သို့သူတို့ဘာကျွန်တော်တို့ကိုမှတ်တယ်ရှင်ဘောလူကပြောတယ်နေရတိုင်း daily corridor နဲ့တူအသေးခံတော့အသက်တာဖြစ်ဖို့အင်မတန်မှာအရန်ရေးကြည့်တာဖြစ်တယ်ဒါကြောင့်ဆရာမော်ထင်မြင့်အရှိမဝင်ခတ်သွားပြီဆရာဝင်ဘာလို့လဲအခေါင်းထဲမှာနေ့တိုင်းတရက်3မိနစ်ဝင်အိပ်တယ်ဒါမှသူတတိယမှာငါက corridor နဲ့သူတည်တော့သူဖြစ်တယ်နေ့တိုင်း3မိနစ်သူဝင်အိပ်တယ်ဒါကြောင့်ကျွန်တော်အရောက်တိုင်းအသက်တာထဲမှာနေ့ရက်တိုင်း corridor နဲ့အတူဇာတိပကတိအရာတွေအလုံးကိုကားတိုင်မှာရိုက်ထားပြီးတော့မှအဲ့ဒီဇာတိပဂတိအရာတွေအလုံးကို deny လုပ်ပြီးတော့မှတင့်ရဲ့ဝိညာဉ်နေရတိုင်းတင့်ကိုဥဆောင်ခွင့်ပေးပြီးတော့အဲ့ဒီဝိညာဉ်ရဲ့အလိုဆန္ဒဝိညာဉ်အစာကိုကျွေးတော့အတ္တတာဖြစ်ပေါ်ရောက်စီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေ။ဒါကြောင့်သခင်ယေရှုခရစ်တော်ဘာပြောလဲကြည့်အောင်သခင်ယေရှုကိုယ်တိုင်ပြောတဲ့အရာဖြစ်တယ်။ရှမသက်ခရစ်ဝင်အခန်းကြီး16အခန်းငယ်24မှာထိုအခါယေရှုကငါ၌စီးကပ်လိုသောသူဖြစ်လေကိုကိုကိုညင်းပယ်ရမည်ကိုလက်ဝါးကတ်တိုင်ကိုထမ်း၍ငါ၌သို့လိုက်ရမည်ယေရှုကပြောလေငါနောက်လိုက်ခြင်းနဲ့ဆိုရင်ကိုကိုကိုညင်းပယ်ပါဘာလို့ပြောရလဲ deny yourself ဒီတယောက်ကိုညင်းပယ်ဒီတယောက်ကဒီခွက်ကိုလာလာကင်ခြင်းနဲ့ဟိုတယောက်ကဥဆောင်နေပြီဒီမှာဟိုတယောက်ကဒီခွက်ထဲကိုရေထည့်နေဒီတော့ကပြေးပြီးတော့လာလာကိုင်းချင်းနဲ့ဒါပေမဲ့ဘာလို့ရမလဲအဲ့ဒီအလိုဆန္ဒကို deny တခါတခါဒီတယောက်ကဆူတောင်းနေပြီဒူးထောင်းနေပြီဟိုတယောက်ကဘာလို့လဲဆောင်းကိုလှမ်းဆွဲတယ်ခေါင်းအိုးလှမ်းဆွဲတယ်အဲ့ချင်လာပြီဒီတယောက်ကအမြဲတမ်းနောက်ရှက်တယ်ဝိညာဉ်ရေးရလုံနေဘယ်တော့မှအာမပြေဘူးဒီတယောက်ကဒါကြောင့်ဒီတယောက်ကိုနေ့ရက်တိုင်းမှာ deny သူလာပြီဆိုတော့ ਨੇ deny
တန်ငါဆုတောင်းမဲ့အချိန်ဖြစ်တယ်အဲ့ရမအချိန်မဟုတ်ဘူးဒီနာရယ်တတယောက်ကိုပဲဥဆောင်ခွင့်ပေးတယ်ဒါငါဖခင်နဲ့စကားပြောရမယ့်အချိန်ဖြစ်တယ်အိုးဒီလောကအရာတွေနဲ့ငါအချိန်ကောင်းမဲ့အချိန်မဟုတ်ဘူးဒီနာရယ်လောကအကြောင်းအရာတွေပြောတွေးရမယ့်အချိန်မဟုတ်ဘူးဒီနာရယ်နှုတ်ကပတ်တော်နဲ့ပဲငါတော်မယ်နှုတ်ကပတ်တော်ကိုပဲငါဆာငတ်မယ်ဆိုတော့အတ္တတာဖြစ်ပြီဆိုရင် here it is ဝိညာဉ်တော်နဲ့ပြည့်စုံလျက်ရှိကြကုန်အားယေရှုတင်တယ်ခင်ဗျာကျွန်တော်တို့ကလည်းလက်ခုပ်တည်ပြီးပါကျွန်တော်ဒါလေးဒါကြောင့်တရှင်တော်ဝိညာဉ်တော်ဖခင်ကတင့်ကိုနေ့ရက်တိုင်းမှာစကားပြောခြင်းနဲ့နေ့ရက်တိုင်းမှာဖြည့်စည်ပေးခြင်းနဲ့ဖခင်တခင်ဖြစ်တယ်ဒါပေမဲ့တင်ကတင်ရဲ့အသွေးသားကိုပဲနေ့ရက်တိုင်းဦးဆောင်ခွင့်ပေးနေတဲ့အခါမှာတင်ကလောကသားနဲ့မထူးတယ်လို့လို့လောကသားနဲ့တူတယ်လို့လို့ဖြစ်နေတယ်။ဒါကြောင့်တင်အသွေးသားကိုဒီနေ့ကစပြီး crucify yourself ခရစ်တော်နဲ့အတူဒီနေ့လက်ဝါကတိုင်ပေါ်မှာအတေးတတ်ဖို့အမတမအရင်ရေးကြည့်တယ်။မိုးလင်းတာနဲ့ငါကခရစ်တော်နဲ့အတူလက်ဝါကတိုင်မှာအတေးခံမိလောကအရာတွေနဲ့အချိန်ကုန်ပြီးတော့လောကအတွေးခေါ်တွေထဲမှာပဲငါနေဖို့ငါမှအချိန်မရှိဘူးငါကြီးသောအမှုကိုပြုမဲ့သူဖြစ်တယ်ဝိညာဉ်တော်ပဲနဲ့ပဲငါဆက်သွားမယ်အဲ့အခါမှာဝိညာဉ်တော်နဲ့တင်းနေရတိုင်းစကားပြောလေလေပြောလေလေဝိညာဉ်တော်ကတင်းအတ္တတော်ကိုတင်းမတိတဲ့နဲ့နဲ့တဲ့ဝိညာဉ်နဲ့ပဲတဲ့ကိုတာဝန်ခေါ်ဆောင်သွားမှာဖြစ်တယ်ဟာလေလုယာတရားရှင်နာမတရားပုံကြီးလည်းမင်္ဂလာရှိပါစေ deny yourselves ဒါဆိုရင်ကိုကိုကိုဘလို့ညင်းပယ်မလဲကိုရဲ့အသွေးအသားကိုဘယ်လိုညင်းပယ်မလဲဘလို့ညင်းပယ်မလဲ stop feeding it add the အသွေးအသားကိုအစာကျွေးနေတာကိုရက်လိုက်ပါအသွေးအသားကအနိုင်ရလောက်မဲ့အစာတွေလောကအရာတွေတင့်အချိန်ပေးနေတာတွေကိုရက်လိုက်ပါဒီနေ့ကစပြီးတင့်ရဲ့ဝိညာဉ်ကိုစပြီးတော့အစာကျွေးပါတင့်ရဲ့ဝိညာဉ်ကိုအစာများများကျွေးလေလေအဲ့ဒီဝိညာဉ်ကတင့်ကိုများများဦးဆောင်သွားလေလေဖြစ်တယ်နှုတ်ကပတ်တော်နဲ့တင့်အချိန်များများယူလေလေဝိညာဉ်တော်နဲ့အချိန်များများယူလေလေအဲ့ဒီဝိညာဉ်ကတင့်ကိုပို့ပြီးတော့ဦးဆောင်သွားနိုင်လေလေဖြစ်တယ်တင့်ဝိညာဉ်ကိုပဲအစာကျွေးနေတဲ့ခါမှာဒီဘက်ကဇာတိပဂတိကောင်းအားမရှိတော့ဝိညာဉ်ကပဲတင်းကိုဥဆောင်သွားမယ်ဒါပေမဲ့ယုံကြည်သူတော်တော်များများအသက်တာပါတွေ့ရတယ်အေဖတ်ဆိုဆိုဒီကျမ်းပတ်ကိုပဲပြန်သွားအေဖတ်ငါအခက်ငယ်18မှာဇက်ပြင်းရင်ရေမှုချင်းကိုရှောင်၍ဝိညာဉ်တော်နဲ့ပြည့်စုံကြကုန်အားရှင်ပေါလုကဒီကျမ်းပတ်ကိုဘသူပြောနေရလဲခဗျာအေဖတ်မြို့မှာရှိတဲ့ဘသူတွေကိုလဲယေရှုကိုလက်ခံပြီးတဲ့တန်ရှင်းသူတွေကိုပြောနေတာအေဖတ်ဝါဒစာအခန်းကြီး1အခန်းငယ်1ကိုကျွန်တော်တွေ့ရအောင်If I were over as a kanji de kangete. Phaya thakin lo ra phin Yesu Christ tama phit do nga poli if I myo night ne do tan shin tu ti hu do Christ do ko yong chi do tu ro ko cha lai ba yi. Yong chi tu ri ko tan shin tu ri ko Paul ga ba ye lan ye le so ro ze pye ye ne yit mu chin ko shaung ba. Yong chi tu ri ba lou ni le. Shaki so ye ni de. Ba ko a khwin pe tha le.ဇာတိပဂတိကိုအခွင့်ပေးထားတဲ့အခါမှာရှင်ပေါလုကဗာလန်းရေးလဲဆိုတော့နင်တို့အဲ့ဒီအသွေးအသားကိုအစာကျွေးနေတာရက်လိုက်ပြီးတော့ဒီဘက်ကဝိညာဉ်နဲ့ပြေကြကုန်အံ့တနည်းအားဖြင့်ဒီအတိတ်ပဲဖြစ်တယ်အသွေးသားကိုနေရာပေးတာခရကိုရက်ပြီးတော့မှဝိညာဉ်တော်ကိုဒီနေ့စာပင်ရပြပါတင့်ရဲ့ဝိညာဉ်ရဲ့တောင်းတခြင်းတင့်ရဲ့ဝိညာဉ်ကဘယ်တော့မှလောကအရာကိုမတောင်းတဘူးတင့်ရဲ့ဝိညာဉ်ကတင့်အပြစ်ထဲမှာနေနေတဲ့အချိန်မှာဘယ်တော့မှမပျော်ဘူးပျော်တာကဘာလဲတင့်ရဲ့အသွေးသားဖြစ်တယ်တင့်တည်တဲ့အထိတင့်အသွေးသားနဲ့နေရမှာယေရှုကိုယုံကြည်လို့ဆိုပြီးတော့တင့်ရဲ့အသွေးသားကတင့်ထံကနေထွက်မပြေးသွားဘူးစာတမ်းမှာထွက်ပြေးသွားတာနေ့ရက်တိုင်းအဲ့အသွေးသားနဲ့ပဲတင့်နိုးရမယ်အဲ့အသွေးသားနဲ့ပဲတင်အိပ်ရမယ်ဒါပေမဲ့ယေရှုကဘာပြောလဲ deny it အဲ့အသွေးသားကိုဦးစားမပေးနဲ့ခရစ်တော်နဲ့သူလက်ဝါးကတိုင်းမှာအတိတ်ကမင်း kill it ခ
crucify it. ဒါကြောင့်ကျွန်တော်အယောက်တိုင်အသက်တာထဲမှာဒီနေ့ဒီမှာရှိတော့အယောက်တိုင်အသက်တာထဲမှာယုံကြည်သူတော့ယုံကြည်သူပဲဒါပေမဲ့လောကသားနဲ့မထူးဘူးလို့ခံစားနေရတယ်လောကသားမှာလည်းပြဿနာရှိသလိုတင်အထဲမှာလည်းပြဿနာမရှိဘူးမဟုတ်ပါဘူးပြဿနာလည်းရှိတယ် depression နဲ့ stress တဲ့လောကသားတွေစိတ်ညစ်သလိုသင်ကမျောလင့်ချက်မဲ့နေတယ်လောကသားတွေ addiction ရှိသလိုသင်ကလည်းတမျိုးမျိုးတဖုန်ဖုန်တနည်းနည်းနဲ့ addiction တခုခုထဲမှာရှိနေတယ်ဆိုရင်အဲ့ဒါကဘာကြောင့်လဲဆိုတော့သင်ကဒီဘက်ကသင်ရဲ့ self ကိုအယံပစားပေးထားတော့ကြောင့်ဖြစ်တယ်အဲ့ဒီ self ကိုပဲသင်ရဲ့အသွေးအသားကိုပဲသင်ကအယံဦးစားပေးထားတဲ့အခါမှာအဲ့ဒီသွေးသားကဘာအနေနဲ့ဖြစ်လဲသူဖြည့်ချင်တဲ့လောကအရာတွေနဲ့ပဲဖြစ်တယ်အသွေးသားကဘယ်တော့မှစံစာဖတ်ဖို့သင်ကိုမတိုက်တွန်းအသွေးသားကဘယ်တော့မှသင်ကိုနှုတ်ကပတ်တော်နဲ့မဖြစ်ဘူးအသွေးသားကသင်ကိုအမြဲတမ်းလောကအရာနဲ့ဖြည့်ဖို့ပဲအားပေးတာဖြစ်တယ် TV ရှေ့မှာအေးစေK drama လေးဖွင့်ပြီးတော့ခောက်ဆွဲကိုကာကိုလာနဲ့တညာလုံးညာတနိုင်အတိထိုင်ကြည့်မယ်ဒီအရာကိုအသွေးအသားကခွာအားပေးတယ်ခင်ဗျာဘောလုံးပွဲကြည့်မယ်ဆိုရင်၄နိုင်အထိမကြည့်နိုင်ဘူးလားမနေ့ဘောလုံးပွဲကြည့်တယ်လို့လေဟယ်လိုဟယ်လိုကြည့်နိုင်တယ်ခင်ဗျာဒါပေမဲ့မနေ့၄နိုင်အထိဆူတောင်းမယ်ဆိုရင်အင်မတန်မှာခက်တယ်ဘာကြောင့်လဲတဲ့အသွေးအသားကတင့်ကိုဘယ်တော့မှဝိညာဉ်ရဲ့အရာကိုအာမပေးဘူးလောကအရာပဲအမြဲတမ်းအပင်းနေမှာဖြစ်တယ်ဒါကြောင့်အဲ့ဒီကောင်ကိုယေရှုခရစ်တော်ကတပ်ပစ်စေခြင်းနဲ့အဲ့ဒီကောင်ကိုယေရှုခရစ်တော်ကအခွင့်ရမပေးစေခြင်းဘူးဥစားမပေးစေခြင်းဘူးလုံးဝ deny လုံးဝညစ်ပယ်ပြလိုက်ခြင်းနဲ့အဲ့ကောင်ထလာတဲ့အချိန်တိုင်းယေရှုခရစ်တော်ကအပြတ်ရှင်ခိုင်းစေခြင်းနဲ့ဖြစ်တယ် deny yourself dailyနေရတိုင်ကိုကိုကိုညင်းပဲပြီးငါနောက်ငါထန်တို့စိကတ်လို့တော်သူဖြစ်လေကိုလက်ဝါကတိုင်ကိုထန်၍ငါနောက်တော့လိုက်မယ်လက်ဝါကတိုင်ထန်ခြင်းဆိုပါလေ deny yourself ကိုကိုကိုညင်းပဲခြင်းဖြစ်တယ်ဒီနေ့ကစပြီးတော့သင်ကလောကကိုပဲအခွင့်ပေးမိတယ်သင်ရအစိတ်အလိုဆန္ဒနဲ့အသွေးသားကိုအခွင့်ပေးမိပြီးတော့မှတမျိုးမျိုးတနည်းနည်းတဖုံဖုံနဲ့လောကအရာတွေမှာတင်ပိတ်မိတယ်ဆိုရင်ဒီနေ့ဝိညာဉ်တော်ရဲ့စကားစံကပါလဲဆိုတော့တင်ဥစားပေးတဲ့သူကိုပြောင်းလိုက်ပါတင်နေရာပေးတဲ့သူကိုပြောင်းလိုက်ပါမနဲ့မိုးလင်းတာနဲ့တင်နှုတ်ဆက်တဲ့သူကိုပြောင်းလိုက်ပါဒီတယောက်ကိုလုံးဝ ignore လုပ်ပြီးတော့တကယ်တင်ရဲ့ဝိညာဉ်ကိုဒီနေ့က service start feeding it စားပြီးအစာကျွေးပါနှုတ်ကပတ်တော်နဲ့ဖခင်နဲ့အချင်းယူခြင်းနဲ့စားပြီးနေရာပေးပါအဲ့ဒီအချိန်မှာသင်က the fullness of the spirit ဝိညာဉ်တော်နဲ့ပြည့်တော်အသက်တာထဲမှာနေရတိုင်းလမ်းလျှောက်နိုင်မို့ဖခင်ရှင်ကသင်ကိုအခွင့်ပေးထားပြီးဖြစ်တယ် hallelujah ဒါကြောင့်ကိုယ်ပေးမှရှိတော်သူကိုပြောပါအသွေးသားကိုအခွင့်မပေးနဲ့တော့သင်ရဲ့ဝိညာဉ်ကိုပဲအခွင့်ပေးပါလို့ hallelujah ဒီနေ့ကစပြီးတော့အဲ့ဒီအသွေးအသားကိုသင် deny လုပ်ပြီးတော့ deny yourself စပြီးတော့ဝိညာဉ်တော်နဲ့ပဲသင်သွားလာမယ်ဆိုရင်တင့်ကိုဝိညာဉ်တော်ကထိတ်ဆုံးထိချီးမြှောက်ဖို့ရန် I'm ascending ရှိနေပြီဖြစ်တယ် hallelujah ဘုရားရှင်နာမတော်ရဲ့ဘုန်းကြီးလက်မင်္ဂလာရှိပါစေတခါတလေမှာသင်ကဒီတယောက်ကိုလည်းအခွင့်မပေးဘူးဒီတယောက်ကိုလည်းအခွင့်မပေးလောကအရာတွေလဲညင်းပယ်ခြင်းနဲ့အပြစ်လုံးဝမလုပ်ချင်ဘူးငါမှောင်မိုက်ရတဲ့နဲ့လုံးဝမဆက်ဆံချင်ဘူးငါကဖယားသားသမီးဖြစ်တယ်ဖယားသခင်အလိုတော်ရှိတဲ့အတိုင်းအသက်ရှင်မယ်ဝိညာဉ်တော်ဆယံရှိတော့ကြောင့်အဲ့ဒီဝိညာဉ်တော်ဆယံကတင့်ကိုအပြစ်ထဲမှာနေဖို့စကားမပြောတဲ့အခါမှာတင့်ကအပြစ်ထဲမှာနေရတာမပြောတော့ဘူးဖယားသားသမီးဖြစ်တဲ့အချိန်တည်းကငါအပြစ်ထဲမှာလုံးဝမနေဘူးဒါပေမဲ့ဒီတယောက်ကိုလည်းတင့်ကမုန်းတော့မုန်းတယ်ဒါပေမဲ့တင့်ရဲ့ပြဿနာကဘာလဲဆိုတော့ဒီဘက်ကတင့်ရဲ့ဝိညာဉ်ကိုဂယုမဆိုင်တယ်။အဲ့ဒီအခါမှာဒီတယောက်ကိုဂယုမဆိုင်တယ်ရဲ့ဒီတယောက်ကလာလာပြီးတော့ထဲ့နေတယ်။သူ့ကိုတင်က welcome လို့ဆရာမလို့ဘူး။ဒီတယောက်ကိုတော့တင်ကတော်တော်လေးကို welcome လို့ရတယ်။သူထလာဖို့အတွက်တော်တော်လေးအချိန်ပေးရတယ်တင့်ရဲ့ဝိညာဉ်အတွက်။အဲ့ဒီဝိညာဉ်ကိုပြန်တိဆောက်ဖို့အတွက်တင်ကအချိန်တိုင်းအချိန်တိုင်းတက်ခုပြန်ယူရတယ်။ဒါပေမဲ့ဒီတယောက်ကတော့ဘာအချိန်တိုင်းတာမှမရှိသင့်ဒီတယောက်ကိုနည်းနည်းလေး ignore လုပ်တာနဲ့ဟိုတယောက်လက်ကဝင်လာပြီ။ဆာပြီးတော့ဖြည့်ပြီးဖြည့်ပြီးလောကရရင်လည်းဆာပြီးဖြည့်ပြီးဖြစ်တယ်ဒါကြောင့်တင့်အသက်တာထဲမှာတစ်ခါတလေမှာတင်က
nga a pye lou ni ma loka aya ri lou ni ma o de ge ba nga ni chin do lu ni ni ma nga atat da song shou ma ma tin ba ne tin di te yauk ko gyu ma sai tha chin ta ni a phin pyo yin phaya ne a chain ma yu tha chin no ka pat don ne a chain ma yu tha chin shi de a kha ma di te yauk ngain ni de ywe di te yauk ga a mye dan lou ywa ne di te yauk a lou ma dou ti de ywe di te yauk ga a ji a chin a lou lou ni da phit de ဒါကြောင့်တင်ဘသူကိုဒီနေ့ကစားပြီးတော့အလောလောခွင့်ပေးမလဲသူ့ကိုအလောလောခွင့်ပေးတာလည်းမကောင်းဘူးနှစ်ယောက်စလုံးကို ignore လုပ်ထားတာလည်းမကောင်းဘူးတယောက်ကိုတင်ရွေးချယ်ရမယ်ဒါပေမဲ့ဟိုဘက်တယောက်ကိုတင်ရွေးမယ်ဆိုရင်တော့တင်ရဲ့အတ္တတကလောကသားနဲ့ဘာမှမထူးဒါပေမဲ့ဒီဘက်တယောက်တင်ရဲ့ဝိညာဉ်ကိုတင်ပြန်ပြီးဦးဆောင်ခွင့်ပေးမယ်ဆိုရင်အဲ့ဒီဝိညာဉ်ကတင်ကိုအမြဲတမ်းဖရားရဲ့မျက်မှောက်တော်ထဲမှာရှိနေဖို့အခွင့်ပေးမှာဖြစ်တယ်အဲ့ဒီမျက်မှောက်တော်ထဲမှာတင်နေတတ်သွားပြီဆိုရင်တင်ရဲ့အတ္တတကဆာလံကြအခန်းကြီးတက်မှာလို့ပဲထို့သူသည်မျက်နှာမှာဆိုက်၍မိမိအချိန်တန်မှာအတီးကိုတီးပဲအရွက်မညှိုးနှွမ်းတတ်တော်အပင်နဲ့တူ၏ပြို့လေတမျှမှာဘာဖြစ်တယ်လဲခင်ဗျာအောင်လင်းတည်းသူ့ရဲ့အတ္တတကဘာကြောင့်လဲသူကဘာကြောင့်ပြို့လေတမျှမှာအောင်ရလာလဲတရားတော်ကိုနေညာမပြတ်ဆင်ခြင်းအောင်မိတယ်သူရဲ့အတ္တတကသူကဘသူကိုဦးစားပေးထားတာလဲဒီဘက်ကဝိညာဉ်ကိုဦးစားပေးထားတဲ့အခါမှာသူရဲ့လောကပိုင်းဆိုင်ရာတွေအားလုံးမှာလည်းကောင်းကြီးမင်္ဂလာပြန်ဖြစ်လာတယ်ဆိုတော့ကိုတွေ့ရတာဖြစ်တယ်ဟာလေလုယာဒါကြောင့်ကျောတစ်ခါတလေမှလှုပ်တိုင်းတော့အောင်မြင်ခြင်းနဲ့ခင်ဗျာဒါပေမဲ့ဒီဝိညာဉ်ကိုအားမပေးဘူးဒီဘက်ကဇာတိပဂတိကိုအားပေးပြီးတော့မှသင်လှုပ်နေသူရဲ့ပြုတ်လေတယ်များဘယ်တော့မှမအောင်ဖယားဂတိပေးထားတဲ့ဇာတိပဂတိအားဖြင့်သင်ကိုပြုတ်လေတယ်များအောင်မယ်လို့ဂတိပေးထားမဟုတ်ဘူးဝိညာဉ်ပကတိတရားတော်ကိုနေညာမပြတ်ဆင်းခြင်းအောင်မေ့တော်သူကိုပဲပြုလေသည်မြတ်၌အောင်လိမ့်တည်းလို့ဘုရားကဂတိပေးထားတာဖြစ်တယ်။ဒါကြောင့်ဒီနေ့သင်ရဲ့အသက်တာထဲမှာဆုံးဖြတ်ချက်ပြန်ချရအောင်။အချိန်နဲ့အမျိုးမျိုးမှာတင်ပိတ်မိနေတာရှိကောင်းရှိနိုင်တဲ့ယုံကြည်သူဖြစ်ပြီးတော့မှအေးဖတ်အဲ့တင်းတော်လေလိုမျိုးဇပြည့်ရေကိုသုံးဆောင်ပြီးတော့ရင့်မှုနေတယ်။စပြည့်ရည်ဖြစ်ခြင်းမှလည်းဖြစ်မယ်လောကရာတစ်ခုခုတင့်ရဲ့ဆွဲလန်းတတ်မှတ်ခြင်းတစ်ခုခုနဲ့တင့်အဲ့ဒီအရာနဲ့ပဲနေ့ရက်တိုင်းပြည့်နေမယ်ဆိုရင်အဲ့ဒီအရာကိုတင့်အောင်ခြင်းနဲ့ဆိုရင်အဲ့ဒီအသွေးအသားကတင့်ကိုခွန်အားပေးတော့မှတင့်အမြဲကြရှုံးနေရတဲ့ဇာတိပဂတိကိုဒီနေ့တင့်အောင်ခြင်းတဲ့ဆိုရင်အောင်ဖို့မကြိုးစားပါနဲ့တင့်လို့အမပါလေဒီဘက်တယောက်ကိုစားပြီးတော့အစာကျွေးတင်ရဲ့ဝိညာဉ်ကိုစားပြီးတော့နေရပေး။တင်ရဲ့ဝိညာဉ်ကိုစားပြီးတော့ဝိညာဉ်တော်နဲ့ထိတွေ့စေပါ။တင်ရဲ့ဝိညာဉ်ကိုစားပြီးတော့ဖယားသခင်နဲ့မိတ္တဟာယဖွဲ့စေတဲ့အခါမှာဟိုဘက်တယောက်ကအလိုလိုဒီနိုင်ဖြစ်သွားပြီ။ဟိုဘက်တယောက်ကအလိုလိုထလာနိုင်စရာအကြောင်းမရှိတော့ဘူး။သူ့ကိုအသေးကဲ့သို့ပဲ crucify အသေးတက်ပြပြီးတော့နေ့ရက်တိုင်းငါဒီခရစ်တော်နဲ့သူလောကတိုင်းပေါ်မှာတည်ပြီးဖြစ်တော့ကြောင်းငါရဲ့ဝိညာဉ်ကိုပဲငါself entertainment social media ပေါ်မှာအချိန်များကြီးကုန်တဲ့အခါမှာပျော်ဖို့တော့ကောင်းတယ်ခင်ဗျဟိုကြီးဒီကြီးသူများတင်ထားတဲ့အရာတွေအကုန်ကြီးပျော်ဖို့တော့ကောင်းတယ်အချိန်ဖြုန်းလို့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ဝိညာဉ်တို့ကဘာအစာအဟာရမှမရှိတဲ့အခါမှာတင့်ကိုဝိညာဉ်တော်စကားပြောလာတဲ့အရာမှန်သမျှကိုတင်ထဲထုံနိုင်မော်ရောက်စီတိုင်းကိုဖျားသခင်ကောင်းချီးပေးပါစေ။ဘာကြောင့်ဒီလိုပြောလဲဆိုတော့တခါတလေမှာကိုခေါ်အားနဲ့ထထလုံးမိတယ်ဆိုရင်လည်းအဆင်မပြေဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ဆရာဘယ်နေဟင်းအရန်ကြိုက်တဲ့အခါမှာသူကဘယ်လိုပြောလဲဆိုတော့သူ့ကိုဝိညာဉ်တော်ကတရားမှာစကားပြောတယ်။TV လုံးဝမကြည့်နဲ့လို့သူ့ကိုဖျားရှင်စကားပြောတဲ့အခါမှာသူ့အိမ်မှာရှိတဲ့ TV ရောဝါယာကြိုးတွေအကုန်သူဖြုတ်ပြစ်လိုက်တယ်။ကျော်ရေးလက်ပေါ်ကြတယ်လိုက်လို့တယ်ငါ TV လုံးဝမကြည့်ဘူးဖုန်းလုံးဝမတုံဘူးအစင်မပြေဘူးဘာကြောင့်လဲဖယားသူ့ကိုပြောတဲ့စကားဖြစ်တယ်ကျွန်တော်ကိုလှုပ်ခိုင်းတဲ့အရာမဟုတ်ဘူးဒါပေမဲ့တနေ့နေ့တစ်ချိန်ချိန်မှာဝိညာဉ်တော်ဖယားကကျွန်တော်ကိုကျွန်တော် level နဲ့ညီတဲ့အရာကိုပဲဖယားကခိုင်းတာဖြစ်တယ်တင့်ကိုတင့် level နဲ့မညီတဲ့အရာဖယားရှင်မပေးဘူးတင်မနိုင်တဲ့ဝန်ကိုဖယားရှင်မထမ်းခိုင်းဘူးအဲ့လိုစကြဘာကြောင့်ကျွန်တော်ဒီဟာပြောရလဲဆိုတော့တဲ့အထင်နဲ့ငါဒါတွေတော့ဘယ်လိုပြောမလဲ
တင့်အထင်နဲ့စ조사ပြီးတော့မှအသက်မရှင်စေခြင်းမို့ဝိညာဉ်တော်စကားပြောသောအရာကိုပဲဒီနေ့တင့်ကိုလွတ်ဆောင်စေခြင်းလဲဆိုကျွန်တော်ပြောပြစေခြင်းလားဖြစ်တယ်။ဒါကြောင့်ဒီနေ့ကစပြီးတော့ဝိညာဉ်တော်နဲ့စသွားဖို့ရန်ဆုံးဖြတ်ချက်ချတဲ့လူယေရှုပြည့်ရဲ့လက်ပြပေးပါ။ဒီနေ့ကနေစပြီးတော့ဝိညာဉ်ကိုပဲငါဦးဆောင်ခိုင်းမယ်။ဇာတိပဂတိကိုနေတိုင်းတင်နိုင်ယေရှုတင်နေကျောင်းအတူတူမတက်ရပြီးတော့အသည့်တဖန်တယ်စကရောဟာလေလုယာအဖေတခြားတော့ပြန်လာမယ်ကျွန်တော်အရှိတချင်းလေးနဲ့ပြန်လဲဆက်ကပ်ပြီးဝိညာဉ်တော်ဖရားနဲ့ကျွန်တော်အသစ်တဖန်ဒီနေ့ညမှာပြန်ပြီးတို့ထိမယ်ညဖြစ်တယ်ဝိညာဉ်မိုးရေးဆွဲကြောတီတချင်းလေးနဲ့အတူတူချီးမွမ်းမြော်ဖရားရှင်မြတ်တော်လည်းကိုတို့ဝင်အောင်ကျွန်တော်တို့စကိုင်းနေဝိညာဉ်တော်ဖျားကိုကြိုဆိုရအောင်။ဆုံးဖြတ်ချက်ချပါ။ငါရဲ့အသွေးတောက်ကငါနေရာပေးတာများခဲ့တော့ကြောင့်ငါရဲ့အတ္တငါရဲ့ဝိညာဉ်ရေးရကဖုတ်လိုက်ဖုတ်လိုက်ဖြစ်ခဲ့တယ်။ငါရဲ့ဝိညာဉ်ရေးရကဘာခွန်အားမှမရှိခဲ့ဘူး။ဘာမှငါဘုံတော်မထင်ရှားခဲ့ဘူး။ဘုရားရှင်အသက်ရှင်စေသောအတ္တဘုရားသခင်လိုချင်သောအတ္တမှငါမရှိခဲ့ဘူး။ဒါပေမဲ့ဒီကနေ့မှာငါအဲ့တတမလို့ချင်တော့ဘူးဝိညာဉ်တော်နဲ့ပြည့်တော်အသက်တာကိုငါလို့ချင်တယ်ဝိညာဉ်တော်နဲ့ပြည့်စုံလေရှိကြကုန်အဆိုတဲ့ဖခင်ရဲ့ဇကားတန်အတိုင်းအဲ့ဒီဝိညာဉ်တော်နဲ့ပဲငါသွားချင်တယ်ဆိုတဲ့စစ်မှန်သောစန္ဒစစ်မှန်သောဆံငါချင်တဲ့ထဲမှာရှိတယ်ဆိုရင်ဒီနေ့ဝိညာဉ်တော်ကိုစားပြီးပြောပါတင်ကိုဝိညာဉ်တော်ဖခင်ကကုညီမစားပေးမယ်ဖခင်ရှင်ဖြစ်တယ် Hallelujah Rabashi Oh신도위인도구로미마나이야로무바구로아사묘네위인도론다레마구로아당다사가변의치모양다신도但心都为念多古肉面貌你真能阿乱母吧表扬古肉阿草苗你古肉阿草苗你为念的龙大的马古肉阿当大你都为啊为念多东浪吧接下个西川那边边南那边为念母爷西川那边你阿达地大大妈超个天的龙大对手别那边问开呀多浪那边为念母爷西森那边谁好呢为念爷咋地的波啊买的来追追表公比阿爸呀也面貌嘛沙拉卡你别来起码呀但心都为念都想他的吧古人面貌那只能阿罗摩古若阿桑妙尼 Yes 为念的龙大的马古若阿桑妙尼 为
kan tala pala chau ka den along da nebi a shehone we nim ye zati the boy my the right to live ya gombi piana nebi we nim ye sakaya si se nebi ne ada de ta dai ma chao ka den along da re so pye ne bi to la ne bi la ma la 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 kashe kiram para kashe kiron la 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 holy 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 spirit manifest your glory in this place in this place kiara la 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 ora ma la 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 oh na la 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 shun pa la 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 Holy Spirit Hallelujah da na da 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 oh yeah jo tu shi thala bi lo tu phya shin ne jo ta long twa de chi mwan ya jo shi de yak ka ne jo di apalin shi ko thala khe ba when you know you don't go got into ready phit ni bi phit de shan tha la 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 oh shin tha la la so long ni bi when you mo ye sis sakayao si se ne bi ne ada de ta dai ma chao ka den along la de so pye ta bi chi wa ya to la ne bi pye nye mo ye ra pa ra pa pa ra pa si la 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 oh pia ye mia ma ma ra ma ra ba ra ka shi and la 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 ko sum ta la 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 when you know she jo atang ko lwin ya and la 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 e and la ga sa de la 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 la
na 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 Keep singing, keep singing, keep singing. Sing it again. Spirit was moving over the water. Spirit, come move over us. Come rest on us. Come rest as the Spirit was moving. As the Spirit was moving over the water. Spirit was move over us. Come rest on. Come rest on us. As the Spirit was moving, Spirit come move over us. Come rest on me. Come rest on me. So calm down, Spirit, when you move it, make my heart pound. When you feel there's room, you're here and I know you're moving. I'm here and I know you will feel me. Calm down. Holy Spirit, when you make my heart pound. When you feel this room, you're here and I know you are moving. I'm here. ဝိညာဉ်တော်ဖျားကရော့ကိုယေရှုတင်ပါ၏ဒီကနေ့ညမှာအတိတ်တော်ဆုံးဖြတ်ချက်နဲ့ကိုရောစီကိုလာတော်တယောက်တိုင်းနှလုံးသားကိုရောမြင်ပါ၏ဒီနေ့ကစပြီးတော့သူရဲ့အသူရဲ့အသွေးသားတွေအနိုင်ယူရတော့အခွင့်မရှိကြောင်းယေရှုခရစ်တော်နာမ၌ကြီးညာတယ်နေ့ရက်တိုင်းကိုယ့်ရဲ့ဝိညာဉ်အစာကိုကြွေးပြီးတော့မှာကိုရောနောက်လိုက်တော်သားသမီးတွေဖြစ်ပြီးဖြစ်ကြောင်းယေရှုခရစ်တော်နာမနာမနာကြီးညာပြီးကောင်းချီးပ
ဒီကနေ့ထိကိုတော့ကြွေးလာတော့အဝိညာဉ်အစာတွေတော့ယေရှုတင်ပါ၏ဆလပိတရှင်တော်ဝိညာဉ်တော်အကြီးကျယ်လှလောမယ့်ဖြစ်တော်ကြောင့်ယေရှုတင်ပါ၏ Holy Spirit come rest on us You're all we want Cause you're all we want Cause you're all we want Holy Spirit Come rest on us Cause you're all we want Cause you're all we want
Spirit, come rest on us. You're all we want. You're all we want. Holy Spirit, sing it again. Holy Spirit, come rest on us. You're all we want. Cause you're all we want. Jesus, 신 피아 나마를 믿고 치우마네. 당신도 왜냐 어디에 롱송 고다 왜 유비 피자. 예수로 아빠 원칸 치우마네. 다킨 예수 크리스도 나마나이. 유대리면서 고고해자바이파. Amen. 피아 신 나마고 라코 디비 가운지 피아. Hallelujah. 哈利路亚！谢谢那么大有勇气的，明个拉西巴西。